ပြည်တွင်းရွှေစေးကြာစင်ခြင်းမရှိဘူးလို့ရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းရဲ့ရင်းညွှန်းစေရာတရားပါရယ်။ ရှမန်နီကတရုတ်ဗဟိုဘဏ်ကရွှေဝယ်ယူထားကိုအပြည့်အသက်ရဆိုင်မယ်လို့ကြေညာချက်ထုတ်ပြီးတဲ့နောက်မှာကမ္ဘာရွှေဈေးထိုးချလာတာဖြစ်တယ်လို့ဆိုပါရယ်။တရုတ်ဗဟိုဘဏ်PO BC ကရွှေအရန်ဖြစ်တဲ့မှုအတွက်ဆက်ရှိလာဆက်တိုက်ရွှေဝယ်သွင်းမြင့်ခဲ့တာဖြစ်ပြီးလက်ရှိမှာတော့အပြည့်အသက်ရဆိုင်ထုတ်မယ်လို့သိရပါရယ်။ကမ္ဘာရွှေဈေးဟာတရုတ်သာအတွင်းတောင်းစားကိုကန်ဒေါ်လာ68ဒေါ
293 ဒရမ 84 ဒေါ်လာ နဲ့ အခောက် ရွှေ တစ်ချပ် သား ကျပ် 48 သိန်း 9300 အထိ ဈေး နှုန်း ရှိ နေ တယ် လို့ ရန်ကုန် တိုင်း ဒေသ ကြီး ရွှေ လုပ်ငန်း ရှင် များ အသင်း က သိ ရ ပါ တယ် ကမ္ဘာ ရွှေ ဈေး ဟာ ပြည် တွင်း ငွေ လဲ နှုန်း အပြင် ကမ္ဘာ ရွှေ ဈေး အတက် ချ ပေါ် များ စွာ ဆက်ဆံ နေ တယ် လို့ ရွှေ ဈေး ကွက် ကျွမ်း ကျင် သူ တဦး က သုံးသပ် ပါ တယ် လက်ရှိ ဈေး ကွက် အတွင်း မှာ နိုင်ငံ ခြား ငွေ လဲ နှုန်း အသက် ပိုင်း မှာ ဆက်ရှိ နေ တယ် လို့ ဆို ပါ တယ် ပြည် တွင်း ရွှေ ဈေး ကွက် မှာ လဲ တက်ဆိုင်ရာ က ရွှေ ဈေး နှုန်း တည်ငြိမ် ရေး အတွက် ကြိုးပမ်း နေ တာ ဖြစ် ပြီး ရွှေ နဲ့ ငွေ ကြေး ဈေး ကွက် အတွင်း ဈေး ဆွဲ တင် ရောင်း ချ သူတွေ ကို ထိန်းသိမ်း ဓာတ်တွေ လှုပ်ဆောင် နေ တာ ပါ လက်ရှိ မှာ တော့ ရန်ကုန် တိုင်း ဒေသ ကြီး ရွှေ လုပ်ငန်း ရှင် များ အသင်း ရဲ့ နေ့စဉ် ထုတ် ပြန် ပေး နေ တဲ့ ရည် ညွှန်း ဈေး တွေ နဲ့ သာ ရောင်း ချ ဖို့ ရွှေ ဆိုင် တွေ နဲ့ လုပ်ငန်း ရှင် တွေ ကို သတိ ပေး ထား သလို တက် ဆိုင် ရာ က လည်း ရွှေ ဆိုင် တွေ ကို လည်း ကွင်းစင်း စစ်ဆေး ထား တွေ ပြု လုပ် နေ တယ် လို့ သိ ရ ပါ တယ် ပြီး ခဲ့ တဲ့ ရက် ပိုင်း က တက်မှတ် စည်းကမ်း နဲ့ မကိုက် ညီ တဲ့ ရွှေ ဆိုင် တရား ကျော် အထိ တွေ့ရှိ ခဲ့ ရ တယ် လို့ မြန်မာ နိုင်ငံ ရွှေ လုပ်ငန်း ရှင် များ အသင်း ချုပ် က သိ ရ ပါ တယ်ရှင်